မင်းသားသမီးတွေနဲ့အတူတူသေပါသေးတာစိတ်တွေနဲ့သေပါသေးတာသမီးသားသမီးကိုမင်းဆော်ကားတာမင်းသိလားမင်းသားသမီးကိုဆော်ကားပြီးသေရပါသေးတာဟမ်တာမလဲနဲ့